Sì, sì, per vasare.¡Mamá!
ုံးပဲတူးလက်နဲ့ပြန်စပြီဗျာနော်လက်တူးအောင်စားပစ်ချိန်ပါဗျာနော်ဒိတ်သုံးကပြန်ဝဲထွက်ပါလေမထွက်သေးဘူးဗျာနော်ပြန်ပွားမှုပြန်စားလိုက်ပါလေဗျာသုံးမှတ်ကမဟုတ်ဘူးဗျာနော်ကြမ်းမှတ်တစ်မှတ်ကမပေးဘူးဒါမန်လေးထုံးစံရဆိုကြမ်းမှတ်မပေးတဲ့အတွက်တူးလက်နဲ့ပဲပြန်စပြီဗျာနော်တူးလက်ပါဘုံမင်းတော့တိုင်းလာလိုက်လေတူပါညတူပါလည်းကိုမင်းပြလဲနော်ညစ်တာမဟုတ်ဘူးဗျာနော်ဒါကပထမဆုံးကြမ်းမက်ကိုမသိရ1 2 1 2 ပုံမှန်တိုင်းတော့ပထမကြမ်းမက်ပေးရလေ1 2ဖြစ်သွားပြီဗျာနော်2 1ပါအဲ့ဒီအချိန်မှာပုံမှန်လဲဆိုတော့ကျွန်တော်စရရသိပါတယ်ဘယ်ဆရာရှုံးသွားတာပေါ့1 2ပါ1 2 1 2 Hello ရပါတော့ရတယ်အော်မင်းပါတယ်သူကသူကလည်းမှန်လို့သူကသူကလည်းဒီထဲလာလို့ဟုတ်ကဲ့ဟုတ်ကဲ့အာပရမဟုတ်တယ်ဟုတ်ပေးဦးလေသူကတော့ဟုတ်တယ်အားဖြင့်သင်းရအောင်ဒူအော်ပါလောင်းကန်ပြန်အောင်လောင်းလာအစားသေးဘူးဗျာနော်ကိုယ်ဟမ်ပြန်အောင်ကဲဝါလေအားဖြင့်လောင်းရှိနေပြီအားဖြင့်လောင်းရှိနေတော့ကြလို့တဘောကြTwo over. Two over. Two over. ဟုတ်တယ်ကိုမင်းအလကားပြရတော့ပတ်စံနဲ့ပေါ်နေအကျွေးတွေပေါ်နေစားပစ်ချိန်ပါဟုတ်တယ်ပူစားရဲ့ဥစ္စာမောက်စိတ်ခေါ်ကြဥစ္စာမောက်ပဲစိတ်ရလို့လောက်ကတဲ့ခင်ဗျာရခါစိတ်ရတယ်ဟုတ်လားဟုတ်ဗျာအဲစားဖို့လားတော့ကြည့်လိုက်ဘုံမမဟုတ်တော့ဟိုလေးလိုက်ထဲမှာနှစ်မှတ်ပဲဗျာနော် 2 over ပဲดูออกมาเว้ยเอ๊ะครับเชิญมา2ออกมาครับพี่ไม้อะไรครับครับสามารถเชิญมาครับแมตดูป่ะฮะเอ๊ะครับเชิญအဲ့မဲအားရစေတော့ဟုတ်ဟုတ်တော့ကိုပန်းမယ်ဆိုကျွန်တော်စိတ်ကြလက်ကြရထားတာဟုတ်တာအားထုံးကြပါရနော်စုံလေးကြီးတော့ပါဒီကြမ်းမိုးကြီးက2 3ပါဗလာလေးကဖော်ရဲမို့ဗလာလေးကခတ်လို့လေး2 3ပါ3 over 3 overအမှန်နမစတိုက်တက်သွားလဲဗျာနော်43ဖြစ်သွားပြီ
ပင်လည်းတကယ်ကတော့တယ်ဟုတ်ပါတယ်ဗျ5 3ရသွားပြီဗျာနော်ကိုအာကာကိုတော့အားနာတယ်ဗျာလာလိုက်ထဲမှာပြောနေရတာအဆင်မပြေဘူးတဲ့ကိုမင်းအကြောင်း3 5ပါမင်းလာရအားလုံးပဲနော်ဘာကြီးလဲကိုအောင်နိုင်ဘာပြောရလဲမသိကကိုလင်းထုံးရေရှာလို့ခွင့်နော်ကိုမင်းအကြောင်းပြောချင်တယ်ဆိုရင် CV မလာကဖုန်းပြောမယ်ဆိုရင်ဟုတ်လိုက်ပါလေးချမ်းပါနေတယ်ဘာဖြစ်လို့လဲမသိဘူးကိုဘာဖြစ်လို့လဲမသိဘူးကိုအွန်လိုင်းကိုအွန်လိုင်း4 5ပါတင်ပြပါတယ်ဗျာနော်4 5ပါဗျာဗျာခြေစားပွဲကတော့နှစ်ဖက်လုံးကတော့အပိုင်ဆိုရွေးချတာပဲဗျာဘယ်သူမှတော့ပတ်စံလက်ကားကုန်ခံပြီးတော့အရှုံးခံမစော်ဘူးဆက်ပဲချိန်မှာ5 5 5 4ဖြစ်သွားပြီဗျာစစ်ဖို့ပါစစ်ဖို့ပါစစ်ဖို့ပါโอเคပါကိုကျဲဝင်းလာကျေးဇူးတင်ပါတော့ပေးကြည့်ရအောင်နှစ်ဖက်ညိုထိုးပြီးတော့ညိုရဲဘာလဲလို့ဒီအဆုံးသိကုန်ရောပါအမှန်ပြောရင်ဟုတ်တယ်ဘယ်မတန်ညာမရတုံ့ပြန်မယ်ကိုကြီးတောက်ကိုမထိပါနဲ့အဲယူမင်းနေဘာလို့မင်းလာရောရနော်မင်းတို့လာပါခါဟိုးစစ်ပါခင်ဗျားနေဖနက်စည်းလိုက်ဖိုက်စစ်ပါဖိုက်စစ်ပါဖိုက်စစ်ပါစစ်ဖိုက်ပါငင်းတာမဟုတ်ဘူးကွာเนาะအဓိကအကြမ်းမက်ကိုအမှတ်ရတယ်ဆိုအမှတ်ရမရကိုပြောတာကိုမင်းကလည်းအကြမ်းမက်ရန်ကုန်မှာဆွနေကြတော့အကြမ်းမက်ကိုအမှတ်ပေးရတယ်ဗျာเนาะဒီမှာအမှတ်မပေးဘူးဆိုအဲ့လိုမျိုးဖြစ်သွားတာကြောင်းတော့နားလည်းမလွဲပါဘူးဟုတ်ကဲ့ဦးကျမထိုင်ဝမ်ပြန်လိုက်ဂေါ်လီထည့်ပေးမှလားတဲ့ဦးကျမထိုင်ဝမ်ပြန်လိုက်ဂေါ်လီထည့်ပေးမှလားတဲ့ဆာဗစ်ချိန်မှာ5ဆစ်ပါဗျာဟော5ဆစ်ပါဗျာကျွန်တော်လည်းမသိဘူးဗျာနော်မန္တလေးစကူလန်နန်းရှင်မတရားသွားတဲ့လမ်းပါဗျာနော်ကျွဲရီကုန်းရွှေရှင်းလုံးကွင်းမှာပါစစ်ဖိုက်ပါစစ်ဖိုက်ပါကျွန်တော်အဲ့လိုလမ်းတော့ညွန်တယ်ကျွန်တော်လာသူဟိုအပြည့်မသွားတော့ဘူးလူများလိုက်ပုံမှာလာတာဟုတ်ဆာဗစ်ချိန်မှာ5ဆစ်ပါဘောရဂုံတက်ကိုယ်ထိတ်လဲကိုယ်ပြလို့ရတော့သူလည်းဖက်နဲ့မစည်းတော့လားပြင်လဲချင်တယ်လို့ခက်တာနော်အဲ့လိုလဲအဲ့လိုပြောနေလို့လဲဘာမှအကျိုးကြီးမှာမဟုတ်စစ်ဖိုက်ပါကိုမင်းရလဲဘယ်လိုလဲမကန်နိုင်ဘူးဆိုခက်တာပဲเนาะကိုမင်းရလဲပိုင်ရင်ရွှေထွက်ချတာပဲတော့တောင်းပြောလို့မရဘူးစစ်ဖိုက်ပါဘယ်လိုလဲတရားလုံးစစ်ဖိုက်ပါတို့တွေပါပါ7 5ဦးကျမကတိုင်နာမှာဖုန်းပြောနေဗျာနော်7 5ပါကျွန်တော်ဖုန်းနံပါတ်ဟုတ်တယ်တလုံးလို40 95 66 66 5 7ပါအမြင်ရတယ်ဗျာစေဗန်ဖိုက်ပါဖိုက်ပါဘောင်းမလို့ခုချက်ဟုတ်တယ်ကိုကိုရေနော်စီကီလိုအားရလဲစီကီလိုကိုမင်းလည်းနိုင်မယ်လို့ချာနော်5 7ပါခရိုစတေးရဘဝစကေကနေဒါပေမဲ့တေချာတော့မတိကြဘူးနော်ခရိုကတော့သူကဖိုက်တဲ့ကန်တဲ့ဝေးကန်တဲ့အဲ့လိုမျိုးရှိတယ်ဒီဘောင်းမဟုတ်ပါဘူးကိုမင်း7 5ပါ
You know, through that camera. Not only. You know, through that camera. Five seven 嘛，对呀嘞，就那把路错了嘞，是不？阿达啊，阿叻，不嘞？你那把胡那蛮厉害了。Six seven 嘛，快点你阿龙阿塞住呗，好点点咯。快点你阿龙阿贝里呗。OK 吧，我碰上位。Nudi mata dah lah, no? Tadi kan, cenop dia, nudi mata okay. Seven siapa? Aku dah kuzo mewin. Tahu tu lagi ni macam ni pun ni ale, lepas mama muka. Seven siapa? Okay, bah, aku online. Jadi tu macam ni. Mi babi, baru. Six seven mah. So then call each other. Ah, Adiga Pagin. Oh, Adiga Pagin, wow. Adiga Pagin, long cow can live, you know? Seven, Siba. Six, seven, ma. Oh, kau mana dia? Seven, siapa? Okay, bah, mampu ke dia? Mungkin lama dia. Suri, bah, suri dia, nuri suri dia. Jangan macam mana, balik bah. Seven, siapa? Zaman tan biwa ini dia, jangan kena lama dia. Biwa. Hey, siapa? Come on, you have to get out of here. Come on, you have to get out of here. I don't know what you're doing. Hey, Siva. Huh? Siva, how are you going to get out of here? จะนอนขนาดเราไปทำดีจะนอนมันเนี้ยอุจจาระไปเช่าไปไหมนะอาทิตย์เนี้ยเป็นขนาดอ๋ออายอ่ะพี่โอ้โหเนี้ยเนี้ยเนี้ยเสร็จไอ้บ้าอะไรเนี้ยมาบ้าอะไรเนี้ยนะเนี้ยคนละยี่เรื่องนะเนี้ยมาแชมป์ด้วยอ่ะอายุเป็นอะไรอายุเป็นอะไรเอ้ยเสร็จบ้าอาเซนเลยอ๋ออะไรเดี๋ยวมาเซนเลยอ่ะเดี๋ยวกงเต้ อ๋อกูไม่ท้องเลยเจ๊ก็ไนซ์ป่ะไนซ์ป่ะกูไม่พนักบาร์เลยเว้ยพนักก็เอาตายอย่างเนี้ยกดดีเด่นไนซ์ป่ะไนซ์ป่ะทำไมพนักบาร์พนักบาร์เส้นไหนมาเส้นไหนมาเลยโอ้ยนี่เป็นยังไงกูจะมาเนี่ยกดดีเอาไปเช่าไปก่อนเนี่ยตุ้ดเชียวหน้าเลย Seven night, ma. Eight night, ma. Nine, eight, ma. Seven, eight, ma. Oh, yeah, go this way. Go in that way. Sing all the way. How do you know? เอ้ยบ่เอ้ยบ่เดี๋ยวมาเจอหนึ่งคนเดียวเอ้ยบ่เลเวนสิบบ่เลเวนเอ้ยบ่เลเวนเอ้ยบ่คนเดียวแล้วตู้เสียแล้วมาไม่ชอบอยู่นะตัวใช้จริงหรือเปล่าตู้เอ้ยบ่คุณจะมาไปเช่าไปก่อนเนี่ยคนเดียวตู้ตู้จะเช่าหน้าเลยจ้ะ
ဘာငင်းလိုက်တယ်အားရောကျွန်တော်တူဝမ်းရှုံးလာတယ်ဦးကျမနော်ပြန်လိုက်ပါဦးယာအယူကပါတယ်အင်းလေးလားအင်းလေးလားအင်းလေးအင်းလေးဘောင်ကပြန်လိုက်မယ်လေရန်ကုန်တွဲအိတ်ပါတွဲအိတ်ပါအိတ်တွဲပါအိတ်တွဲပါดูไอ้บาเอาเด้กูเมียลูกตะกายเปลี่ยนเหมี่ยวกะเล่เหมี่ยวกะเล่3ไอ้บาบายโนโลบายยังขึ้นเนี่ยโนโลไล่เต็มมาไอ้3บาเฟมนะดาวเฟมเออบัวล่ะโอเคบัวเลยบัวเลยก็มาโอเคโอเค8 3บา8 3บา10แม่13แม่บาครับอ๋อควายหลองแกนวาดิ3 8บาเหมียวกะเล่ควายหลองแกนวาดิ3 8 3บา8 3บาဟုတ်တယ်ကိုအရက်ကပြန်ပွဲစုကြီးကကွန်မင်းပေးတာနဲ့အော်တိုရနေပြီကဒီမှာကတော့နင်းနာကောင်းမှာဟုတ်နင်းနာမှန်တော့မဟုတ်ဟုတ်ကဲ့နင်းနာလှုပ်စားတာဖုံးမှန်မှန်နင်းနာဖက်တော့မြတ်ဘဝချိုးပြောတာချိုးပြုတ်သွားကိုစားနေတာမှန်လို့မရဘူးနင်းနာနဲ့လှုပ်စားနေတာ38 38ပါဟာကောင်းတယ်ပြောကွန်မင်းရဲ့ဖဲအဲ့တော့သူကဘယ်တန်ညာအကောင်းဆုံးလဲ။ညာတန်ဘယ်အကောင်းဆုံးလို့ပြောထားတာပါနော်။တန်နိုင်။ဟာ။ကိုမေဖြည်းဖြည်းလေးပါ။ကွာတဲ့တနေ့တပွဲပဲယူလေ။တနေ့တပွဲပဲယူအများကြီးမယူနဲ့။တပွဲပဲယူလို့ငါ့ဘက်မှာထည့်ယူ။ဘယ်လိုရှုံးမလဲ။ရှုံးသေးပါဘူး။ဒီလိုလိုကန်တက်လာလဲ။ဒီလိုလိုလိုကန်တက်လာ။အဲ့3ပါဟုတ်တယ်ကိုမင်းကပတ်သက်ထုတ်တဲ့ဆက်ရှိတယ်။အော်ကိုလည်းကတော့ပိုက်နေသွားမယ်။ကိုမူးလာမသိပါဘူး။ဝင်းကြီးလာနေတာကလည်းဦးလာနေတာ။ကိုမင်းကတထေးထက်ပို့ပြီးကိုချမ်းသာတယ်နော်။ဟုတ်ပါဘူး။ပါပါတော့ကိုကတည်းကတည်းကပုံစံကလေဟာအားသေးတာ6လောက်တည်းပါဟိုဝါရထက်တာလားအေးအေးတန်လိုက်တယ်များပါရတယ်ဘယ်လိုလဲတော့ပါလားနော်ဘယ်လိုလဲလဲကျန်နေတယ်လားခလို့လေး3 3 8ပါ8ပါဝေးတယ်ဝေးတယ်ဟုတ်ပါဟုတ်အိတ်ဖြစ်သွားပြီဗျာနော်ဟုတ်အိတ်ပါဗျာနော်အိတ်ဟုတ်ပါအိတ်ဟုတ်ပါဘို့မှန်ရကတာမဟုတ်သူ့ဘာသူကန်တာလဲဘယ်ကန်လဲလို့ကန်ကလိုက်မှမသိဘူးပြောပါလားအဲ့ဒါရပါလားဒီအေးဟုတ်ပါ။ဆာပြေချိန်ပါဗျ။အေးဟုတ်ပါဗျ။အမေရော။ဟုတ်ဒီဘွဲဆက်တာဒီဘွဲကိုမင်းအပိုင်သွေးဆက်တာဘာလို့လဲဘင်းလန်နဲ့ကုံကန်တာတခါမှမမြင်ဘူး။ဟုတ်အေးပါ။ဟုတ်တယ်ဘင်းလန်နဲ့ကုံကန်တာ။ဟုတ်ကလည်း꽈이အေးပါ။ဟုတ်ပါကလည်း
ူအတိတ်ကလည်းပင်လာနေကုန်ကန်တက်မှန်တီးတော့ခက်တော့နှစ်ပတ်လုံးကသူ့စိတ်ကူးနဲ့သူအပိုင်မဲအားလုံးပဲပြီးဆုံးသွားပြီဗျာကွာထွက်တော့နိုင်ရရှိသွားပြီဗျာနောက်ထပ်ဆက်ပွဲကောင်းတွေရှိတယ်ဆိုတော့ဆက်ပေးမယ်ညနေညနေပွဲကြရတဲ့ဆက်ပြီးတော့တွေ့ပေးပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျာနော်အားလုံးတော့မနေ့ကမနေ့ကကိုတီယာဆိုးရှုံးသွားတဲ့ဦးကျမပါဦးကျမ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 ကျွန်တော်ငါတူတူရှုံးတာတူဝမ်းရှုံးတာဗျာဦးကျမသူတို့မျက်စိလဲတာအားလုံးပဲပြီးဆုံးသွားပြီဗျာနော်ကိုအားထက်ကိုအားထက်နိုင်ချပါပြီဗျာကိုမင်းကတော့အပိုင်ဆိုပြီးချတာဒီဘက်အပိုင်ချရမလားကိုမင်းပင်လာနေခရိုကန်ကမမြင်ဘူးလေအားလုံးပဲပြီးချကြပြီဗျာအားလုံးရှိတယ်ကိုပြေတယ်